ရှောင်းလိုင်းဒေသကြီးတွင်ရှိစီတီတက်စီရင်တွေရဲ့ဘေးနဖက်ကိုတက်မှာအဝါရောင်လိုင်းစတေကတက်စင် PC မှု86ရာခိုင်နှုန်း PCB ခံမှန်းရင်အစည်းအေ5000အထိရှိပြီဖြစ်တယ်လို့ရှောင်းလိုင်းဒေသကြီးပုဂ္ဂလိကတည်ယူပို့ဆောင်ရေးကြီးကြပ်မှုကော်မတီ YRTC မှသိရပါဗျ။စီတီတက်စီရင်များအားအခြားသောရင်များနှင့်ကွဲကွဲပြားပြားထင်သာမြင်သာရှိစေရန်လုံခြုံမှုရှိစေရန်ရေအနေနဲ့လမ်းအနေနဲ့ကင်းရှင်းစေရန်နှင့်နိုင်ငံတကာတက်စီရင်များနှင့်အတူစီတီတက်စီရင်များဘေးနဖက်ကိုတက်တွင်အဝါရောင်လိုင်းထည့်သွင်းသတ်မှတ်ရန်ရောင်းတိုင်းဒေသကြီးအတွင်ပြေးဆွဲနေတဲ့တက်စီရင်များအားလုံးအကျုံးဝင်ဆောင်ရွက်သွားရန်ပြီးခဲ့တဲ့2023ခုနှစ်စက်တင်ဘာ28ရက်မှာပြုလုပ်ခဲ့တဲ့ရောင်းတိုင်းဒေသကြီးအစိုးရအဖွဲ့အစည်းအဝေးအမှတ်စဉ်35မြင်းဆောင်2023ဆုံးဖြတ်ချက်အပိုင်9ကကြီးအရဆုံးဖြတ်ခဲ့ခြင်းဖြစ်ပြီး2023ခုနှစ်နိုဝင်ဘာတရက်မှယခုနှစ်ဇန်နဝါရီ31ရက်ထိပညာပေးကာလအဖြစ်သတ်မှတ်ထားကြောင်းသိရပါတယ်။ YRTC ဤသူရေသနာစစ်တမ်းများအရစီးတီးတက်စီရင်များဘေးနဖက်ကိုတဲ့တွင်အဝါရောင်းလိုင်းစတစ်ကတက်စင် PC မှု86ရာခိုင်နှုန်းတက်စင် PC နေပြီဖြစ်ပြီးခံမှန်းရင်အစည်းအဝေး5000အထိတက်စင် PC ပြီဖြစ်ကြောင်းကုန်းလန်ပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနစီးများအရရန်ကုန်တက္စီမှတ်ပုံတင်အစည်းအဝေး58480စီးရှိကြောင်းသိရပါတယ်။ဒါကြောင့် Wire Online Sticker တက်စင်ရဲ့ကြန့်ရှိမှု14000ခန့်တက်စီအစည်းအဝေး8000ခန့်တက်စင်ရဲ့ကြန့်ရှိနေသေးကြောင်း Sticker တက်စင်ရဲ့ကြန့်ရှိတဲ့ CD တက်စင်ရင်များအားလုံးယခုနှစ်ဇန်နဝါရီ31ရက်နောက်ဆုံးထားတက်စင်ရင်နဲ့တက်စင်ခြင်းမရှိပါကလာမယ့် February 1ရက်မှစတင်၍စစ်ဆေးရေးယူခြင်းများပြုလုပ်သွားမှာဖြစ်ကြောင်းသိရပါတယ်။နေသည်သည်မှတက်စီရင်များလဲရန်ကုန်စီးတီးတက်စီများနီးတူစီးတီးတက်စီရင်များဤဘေးနဖက်ကိုတဲတွင်အဝါရောင်လိုင်းစတစ်ကတက်ဆင်ရမှာဖြစ်ကြောင်း YRTC မှထုတ်ပြန်ထားကြရသိရပါတယ်။